မြန်မ right well. ာနိုင်ငံရဲ့ပထမဆုံးကန်းချီဆောင်တက်ဖွဲ့စည်းခြင်းနဲ့ကန်းချီဆောင်တက်ကိုစစ်ရရင်လေးစင်းလွှဲပြောင်းပေးရခြင်းခံရတော့အော်တိုဘားလာ6ရင်းကရန်ကုန်မြို့တိလဝါအမှတ်3စိတ်ခန္ဓာရမှာပြုလုပ်ခဲ့ပြီးတက်မတော်ကားကြီးဦးစည်းချုပ်ပိုဂျိုမူကြီးမင်းရောက်လိုင်းတက်ရောက်ခဲ့ပါတယ်။အဲ့ဒီခန္ဓာမှာပိုဂျိုမူကြီးမင်းရောက်လိုင်းကဂုံမြတ်တက်ဖွဲ့ရဲ့အလေးပြုခြင်းကိုခံယူပြီးကန်းချီဆောင်တက်စီလွှဲပြောင်းပေးရမဲ့စစ်ရရင်တွေကိုကြီးစုစစ်ဆေးခဲ့ပါတယ်။အဲ့ဒီခန္ဓာမှာတက်မတော်ရေမှစစ်ရရင်ကိုစင်းတက်မတော်လေမှလေင်းရဲ့ရဟယင်ကိုစင်းတို့က တမရကာကွေဦးစီးချုပ်ကိုကွန်ပြူမောင်းနဲ့အလေးပြုချီးတက်ခဲ့ကြပါရယ်တပ်မတော်ရေမာစစ်ရင်ကိုစင်တဲမှာစစ်ရင်အောင်စီရဖရီးဂိတ်စစ်ရင်နှစ်စင်းကောဗတ်စစ်ရင်တစ်စင်း63မီတာရှင်ကုတ်တင်မောတိုက်ဖြရေးရေရင်နှစ်စင်း49မီတာကိုပြောင်းအမြန်တွားတိုက်ခတ်ရေရင်ဒုံးမြန်နှစ်စင်း58မီတာအမြန်တွားတိုက်ခတ်ရေရင်စင်းဒုံးမြန်55မီတာအမြန်တွားတိုက်ခတ်ရေရင်အမြောက်တူပါဝင်ခဲ့ပါတယ် တမရော်လီမလီရင်ရဟရင်ကုစင်းတဲမှာယူရိုကော်ပိုရာရဟရင်ကုစင်းအိဒီယာဆမ်တီ2တဲယူပို့ဆောင်ရေးလီရင်တဆင်းအိဒီယာ42ပဲလေပြင်းကင်းထောက်လီရင်20နဲ့ JF 17ဗက်ဆုံတုံးအပေါ်စာဂျက်တိုက်လီရင်30ဆင်းလို့ပေါဝင်ခဲ့ပါတယ်